85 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 85
Kengo, Yadavi, Charlie Zego, Yadavi, no? I go, teacher, God, dear, my dog, and how can I get you? Oh, my little cook, be a genie. Upamanga, clear room, and the reality be that your mama. Kenya, 1, 2, 3, 4 of your infinity. A stone machine, she ever, no? Hey, the bureau dishima, 0 she, -1, -2 of your divamale, infinity she. Hey, mare, no? ကိန်းတွေအားလုံးရဲ့နောက်မှာတသမရှိတယ်။ကဲဒီမှာ1လေးတစ်လုံးမှရှိရယ်ဆိုရင်လေသူ့ရဲ့နောက်မှာတသမရှိတယ်။0000ဘောနော်အတမမရှိ။အဲဒါဒါဆို2 2ဆိုလဲသူ့ရဲ့နောက်မှာအဲ့လိုပဲ2.0000ရှိ။အဲကခုနတီချာတို့တွေးလိုက်တဲ့85ဆိုလဲသူ့ရဲ့အဲ့85ရဲ့အနောက်မှာတသမရှိတယ်။တီချာတို့မြင်လိုက်တဲ့ကိန်းတွေအားလုံးရဲ့အနောက်မှာဘာတွေရှိလဲဆိုတော့ ဒသမရှိရတယ်မှာဒသမရှိရနော်တီချာတို့ကို -1 တွေ့ရင်အဲ့85ရဲ့နောက်မှာဒသမရှိရဒသမဟုတ်ပြီနော်အဲ့ဒါလေးပြောချင်တယ်ပြီးတော့ခုနဟာပြန်သွားမယ်အဲ့တော့ပြောချင်တာကဒီ85ရဲ့နောက်မှာလည်းဘာရှိလဲဒသမရှိရထည့်ရင်းစရာတော့မလိုဘူးနော်ဒီချက်သိအောင်ပြပြတယ်85ရဲ့နောက်မှာလည်းဒသမရှိရအဲ့တော့တီချာတို့ကဒီအောက်ပိုင်းကျုပ်ကြည့်လိုက်မယ် ပိုင်းကျမှာ3ညာနှလုံးပါတယ်တွေ့ရနော်0နှလုံးပါတယ်အဲ့တော့ပိုင်းကျမှာ0တစ်လုံးပါရင်ဒသမ3ညာတစ်လုံးတွေ့ရင်ဒသမ2ညာအရှိကိုတိုးမယ်အခု3ညာနှလုံးတွေ့တဲ့အတွက်ဒသမ2ညာတိုးမယ်အဲ့တော့ဒီကနေစတိုးမယ်2ညာ2ညာဒီနားရောက်သွားမယ်ဒသမအဲ့တော့ဒသမ8 5ဆိုပြီးဖြစ်သွားတယ်3ညာနှလုံးပါတဲ့အတွက်ဒသမကို8ကို2ညာတိုးလိုက်တာအဲ့တော့ဒသမအရှိရောက်သွားတယ်ပြီးတော့ H5 အဲ့တော့ဒသမရှိမှာဘာမှမရှိတော့ဒီချက်တော့ကြည့်ရင်ဆိုလိုကောင်းအောင်ကို0လေးထည့်ပေးလိုက်မယ်အဲ့တော့အဖြေကဘယ်လောက်ဖြစ်သွားလဲ 0.85 ကဲဒါဆိုရင်နောက်ထပ်ဥပမာတစ်ခုပေးကြည့်မယ်ကဲဒီတစ်ခါက190/1000ပေါ့เนาะ 190/1000ဆိုတော့ဒီလိုမျိုးသူကအောက်မှာတောင်းလီစိတ်ဖြစ်သွားပြီဆိုတော့ပြောင်းကြမလို့ရော1ဖြစ်သွားပြီဆိုတော့အဲ့တော့ပြောင်းကြမလို့တဲ့အခါမှာဒီချေရို3ညဘယ်နှလုံးဒီ190ရဲ့နောက်မှာဘာရှိလဲဆိုတော့ဒသမရှိမမြင်အောင်เนาะသူကမပြတ်ထားဘူးကိုပန့်ကိုသိရမယ်3ည10လေးဆိုတော့အရှိကိုဘယ်နှနေရာရွှေ့ရမလဲဒသမကို4နေရာရွှေ့ပဲကဲရွှေ့လိုက်ပြီ 3ညာ3ညာပဲရှိအဲ့တော့ဒီနားမှာတီချာတို့က3ညာလေးတစ်လုံးစိတ်နဲ့ထည့်လိုက်မယ်အိုက်ကနေဒီနားကိုထည့်လိုက်မယ်4ညာဆိုတော့ဒသမ3ရောက်သွားပြီဟုတ်ပြီနော်အဲ့တော့ဒသမ3ညာ7ခွန်3ညာဖြစ်သွားတယ်ဘာလို့လဲဆိုတော့သူက3ညာ4လုံးခဏ3လုံးပဲရှိတယ်အဲ့ဒီအတွက်3ညာ4လုံးဆိုတော့4ညာရွှေ့ရော 3ညမှာရက်သွားတဲ့အချိန်မှာတီချာတို့က3ညလေးထည့်ပေးလိုက်တာဟုတ်တယ်နော်အဲ့ဒီအတွက်အချိန်မှာဖတ်လို့ကောင်း0လေးထည့်မယ်0.05 7 0ဒါဆိုရင်တီချာတို့ဥပမာ3ကိုလည်းထွက်ပြပြီးပြီဆိုတော့နောက်သူနဲ့တူရဲ့ပုံစံတွေတွက်ကြည့်ဟုတ်ပြီဒီနံပါတ်3ကိုကြည့်မယ်အောက်ပါဘိုင်းကိန်းများကိုဒသမကိန်းဖြစ်ပေါ်ပြတာအပိုင်းကိန်းတွေကိုဒသမကိန်းဖြစ်ပြရမယ်ဆိုတော့နံပါတ်ကကြည့်ပုံကိုတစ်ချက်ကပ်မယ
ကျွန်တော်ကတော့50နဲ့ဘူးဘလောက်နဲ့စာမလဲဆိုတော့ခု10ရာထောင်တောင်3ညာ4လုံးနဲ့เนาะအပိုင်းမြင့်ကိုတိုင်ပေးတယ်လေးနဲ့တိုင်မယ်ညီအောင်လို့ကဲတော့ဒီချေရောကခုနကတော့အတိုင်းပဲတွက်ကြည့်မယ်တွက်ကြည့်တော့ကဲဒီကိန်းအပေါ်ကိန်းနဲ့ရဲ့နောက်မှာဘာရှိရဲ့လို့မျိုးလုံးနဲ့မှာမှတ်လိုက်မယ်ဓာတ်မှတ်လေးရှိရဲ့လို့မှတ်လိုက်မယ် ပြီးတော့3ညောက်ကြည့်မယ်0ကတလုံးနှလုံးသုံးလုံးဒီလုံးလေးလုံးဆိုတော့ဓာတ်သမရှိကို4ညောက်ရွှေ2ညာ4ညာ3ညာ4ညာဆိုတော့ဓာတ်သမကဒီ4နဲ့8နဲ့ကြားတဲ့ကိုရောက်သွားပြီအဲ့တော့ဓာတ်သမက4နဲ့8နဲ့ကြားတဲ့ကိုရောက်သွားပြီကျန်တာတွေကကြည့်တိုင်းမယ်ဆိုတော့ 4.852 ဖြစ်သွားတယ်เนาะလေးလုံးမို့လို့ဓာတ်သမရှိကို4ညောက်ရွှေလိုက်တာလွယ်လွယ်လေးပေါ့ဟုတ်ပြီဒါပြည့်နမခခွေးရထားတော့အကုန်ပဲတွက်ပြလိုက်တော့မယ်เนาะ 3 7.85
thumbs up. Okay, that's all in. D3 are all. Game day 3. Yeah, being that the ma, 10 thumbs up, that the ma, dinali machiali, the long, the long thumbs up, dinamabo, I do 0.70. H two shema three shibita. I draw 3.70 H. How be Namagange 21 by 25. Is a ruga sell is a gay pitoma dilumu, no luya. Hello, dima nasang option here. Nasang option here to chamulu, sell is a yali zepi and loam. I do jali zepi and loam, Lean and yam with the afternoon. Harry Dread, the Jerro Gardima Nasangao, lean and yam. 25 into 4. Be a pinely spell I may. Nasatacole, a boar pine wheel, lean and yam. I got Nasatta lily, little lee, lina lee, shesora, 84. Nasanga lilya, daya. Daya. 84 by 100. I don't detail demand. Charlie Day Pitavi. Surely, I don't do an alma basile. See Tatamali, she, eh? I don't demand Naniasora, the Nia Shuman, the Nia Shumasora, T. Shaldom, Tatama. I don't Tatama, Shilly. I don't do 0 liter 0.84. Hobby Namakaji, Timan, Namakaji, the Charlie Timeno. I draw the chair ga, Tima Namaka Jita, Blowless Raw, 11 by 8. Do let the chair of Loamle. Sally say, Charlie say, Pian Loamle, do they have Pian Loamle, or be honest. Shako, they have your food of Lulomle, Shako, the chair of Jenny Malady. They are Pia. Sorry, Shako Banan Yamle, they are Pia. เจลเปียงนะ25 by 25 sorry 25 ลิตรลิเนี่ย4ลิ I don't lean and the sung on him, Yaldo, the sung are lily, the ya. Hobina, answer in Tisha, Tisha Coban and Yabiamle, 25 by 2 and Yabiamle, Tisha Coban and Yamle, 25 by 2, I don't Tisha, 11 by 8. No, here the H into 25 by 2. Though 25 by 2 and Yawi, by will, 25 by 2 เนี่ยเหี่ยวยาวดอตัวคุณน่ะดิเชรุเลิกตะโลนิดตะลีเนี่ยเนี่ยเลลีชิดสรตัวบลาวขึ้นตัวแล้วเตียขึ้นตัวทีมาจ้ะเราจิ๋มมั้ยดินิดกาดิสัตว์ตึกโกฉิโลไม่อยากดิโลปုံสันนี้ก็ดูผิดเนี่ยปုံสัน11 into 25 by 2 ดูทีโลเพ็ดเนี่ยตัวเฉโลไม่อ่ะเหรออปอๆเจ็มเหมี่ยวบ่ปိုင်းเจ็บปိုင်းเจ็บเจ็มเหมี่ยวไอ้ตัวดิเจรุก็25เนี่ยสัตว์เนี่ยเหมี่ยวไล่มาเหมี่ยวไล่တော့ปိုင်းเจ็บก็တော့ 好比那地方原来比那可那，哎，这地方我们老去到没？那样可那是二百，那百，好比那。哎，这地方范围呀，那样可那是二百，那百，半截呀，啊，这样不咯？哎，这地界路个，这那样可那是二五，那呢，三来，主要半径是咯，半径是咯，那呢三来呢？ นิดตะลีเนี่ยอาจารย์มาซ้ําเนาะนิดตะลีเนี่ยต้องไล่ดอกบลาจันเนี่ยต้องไล่ดอกตรงนี้ไอ้ดอกคนละโกคนละโกซวยชา 4 ลี 6 ดอกนี้ 3 ลี 6 ดอกเจ 9 ซวยชา 9 ลี
14 now dot 10 ไอ้ดอกดิเซโร่อ่ะซวยชะเสียไม่ใช่หรออจ้วงแจ่นนี่ไอ้ดอกไม่อยากไอ้ดอกดัตมะโทบี้รอตองญาตะลงยีมั้ยดัตมะโทบี้ตองญาตะลงยีเนาะเอออ่ะมัดทํามั้ยเนาะดัตมะโทตองญาตะลงยีดัตมะตะคาโทยตองญาดัตมะตะฉะโทลายตองญาตะลงยีมั้ยพี่รอ2 5 4 10อ่ะสมมุติได้เลยฉีดทวบี้ไอ้ดอก0 0ขึ้นทวบี้0ขึ้นทวบี้สรอภิยาบลาวยะเลย139ดตมะ5ตัวยีไล่ไป139ดตมะ5หอกกาป้ายฉีก็တော့คุณอาจารย์100ရှိတယ်ไอ้ดอจีมา3ญาบะนะลงเลย2ลง2ลงဆိုရင်ดตมะ6ကို2ญาช่วยมั้ยดีดตมะကို2ญา2ญาช่วยไล่တယ်เปลี่ยนช่วยมั้ยดตมะကို2ญา2ญาကိုเปลี่ยนช่วยไล่တော့ดตมะ1เนี่ย3เนี่ยชาเด้ကိုยောက်ตัวได้ไอ้ดอ1.375ဟုတ်ပြီနော်ဒီဟာအကျမ်းမှာတွက်ရမှာဖြစ်တဲ့အတွက်ကြောင့်မလို့ဒီလိုမျိုးတွက်ပြစရာမလိုနော်ဟုတ်ပြီဒါဆိုရင်ဒီချက်တော့အခုနံပါတ်3ပြီးပြီနံပါတ်3ပြီးပြီဆိုတော့ဥပမာလဲ3ခုပြီးပြီဥပမာ4ကိုတွက်မယ်ကဲကြည့်မယ်ဒီမှာကဥပမာ4က 3.21 plus မျိုးဖတ်မယ်နော်Open bracket 3.21 plus 10.9 minus 6.4175 into 12 ကိုရဲ့အပါတိုင်းရှင်းနိုင်ပြီဒီချက်တို့ကအရှိခံမှာပြောခဲ့သလိုပဲရှင်းလေးချိန်ခံမှာပြောခဲ့သလိုပဲเนาะဒီလိုဂွင်းကနေစပြီးတော့ရှင်းရမယ်ရှင်းတဲ့အခါမှာတဲ့ဓတမတွေကိုနေရာချတာကကိန်းပြည့်တွေကိုနေရာချတာနဲ့မတူဘူးဘယ်လိုလဲဆိုတော့ဓတမတွေကိုတန်းနေအောင်နေရာချရမယ်ဒါဆိုရင်ဒီမေးခွန်းလေးမှာအရင်ပြန်ကူးလိုက်မယ်နော် 3.21 plus 10.9 minus 6.4175 close bracket into 12အဲ့ဒါဆိုရင်ဒီချက်တို့ဒီမှာ 3.21 ကိုအရင်ရေးလိုက်မယ်ဒီအရှိကိန်းနှလုံးကိုအရင်ရှင်းလိုက်မယ်ကွာရေးပြီးတော့ဒီမှာဓတမပါတယ်တွေ့လားအဲ့ဓတမကိုအဲ့တိုင်းပြန်ရေးမယ်ကိုနဲ့တန်းအပေါ်ဒသမနဲ့အောက်ဒသမတန်းပြီးတော့ဒသမရဲ့နောက်မှာ9ရှိရတလုံးသူ့ရဲ့နောက်မှာ9ရေးမယ်ဒီမှာဒီအောက်မှာဘာမှမရှိဘူးတွေ့ရနော်ဘာမှမရှိရဲ့နေရာမှာဒီထဲတို့ကတုံညရေးပြီးပါဟုတ်ပြီလားဒီဒသမရဲ့ရှေ့မှာကြတော့နှလုံးရှိရ1ရ0ရသူ့အဆင့်လိုက်ပဲတန်းနေအောင်လို့ရေးရမယ်ဒီနောက်ဆုံးမှာဘာမှမရှိရတဲ့ဒီချက်တော့တုံညထည့်ပြလိုက်တယ်เนาะဘာမှနောက်ဆုံးမှာဘာမှမပါရင်တုံညလေးထည့်ပြလိုက်ပြီးရင်ဒီမှာမြင်းလေးဆွဲမယ်ဒါဘာလို့ရမှာလဲပေါင်းရမှာအဲဒီမှာမြင်းလေးဆွဲလိုက်မြင်းလေးဆွဲလိုက်ပြီဆိုတော့လက္ခဏာကဘာလဲအပေါင်းဆိုတော့ပေါင်းမယ်1နဲ့0နဲ့ပေါင်းတော့1 2နဲ့9နှစ်နဲ့9နဲ့ပေါင်းတော့17တည်ရေးတည်ဒသမဒီရောဒသမပဲဒီကဘယ်လောက်ဖြစ်သွားမလဲ4ဟုတ်ပြီနော်ဒီမှာ7အဲဒါဆိုရင်ဒီချက်တော့တစ်ခုရသွားပြီတစ်ခုရသွားရင်ဒီမှာနောက်သူ့ခွင်းရပါလဲဆိုတော့ 6.4175 ဒီချက်ကဆက်ပြီးတော့ရတဲ့အဖြေတွေကနှုတ်ရမှာနော် 6. အဲ့တော့ point ကိုတန်းနေအောင်ရင်းမယ်သူ့ရဲ့ point ကဲဒသမရဲ့အရှိမသူရှိလဲ6ชาวนี้ยีไปไล่ไปดัตมะให้หน่อมา4105อเซนไล่ยีมั้ย4105แกดีหน่อมาบ้ามาตูอ่ะ2ลงไม่ရှိเยกิ้งนี้ดิโตนเนี่ยมั้ยยีมั้ยเนาะเออไอ้ตัวดิ9เนี่ยปอมมาบ้ามาไม่ရှိတော့ตัญญาลิแท้ไปมั้ย5เนี่ยปอมมาบ้ามาไม่ရှိတော့ตัญญาลิแท้ไปมั้ยพี่รอลักษณะอ่ะบาแลเนาะพี่รอเมียนนี่เสร็จมั้ยเนาะแกนึกတော့ဒီမှာ5ရဲ့တုံညာတွေက5ကိုနှုတ်5မနှုတ်လောက်5လာ5 72 8 10နှုတ်လောက်2လာ72 2 10မနှုတ်လောက်8လာ7နဲ့ပေါင်းတော့9 72 5 5မနှုတ်လောက်5လာ6 point 72 9 9မနှုတ်လောက်3လာ972 10ဆိုတော့အဖြေဘယ်လောက်ရလဲ 7.6925 အဲ့ဒါကို तू ကဘယ်လိုထပ်ရှင်းပေးအောင်မလဲဆိုတော့ into 12ရလာတဲ့အဖြေကိုဘာနဲ့မျှ12နဲ့မျှဖ
teacher ဒီနေရာလေးမှာတစ်ခုပြောစရာရှိရယ် teacher ကဒီလိုနှုတ်တဲ့နည်းနဲ့တွက်လိုက်တယ်ငါးဘက်နှုတ်လောက်ငါးလာပါတော့အဲဒါ teacher တွက်နည်းနောက်တစ်မျိုးရှိရယ်ကလေးတို့အားလုံးသိရယ်နော်အဲ့ဒါလေးလည်းတွက်ပြမယ်ဒီနေရာလေးကိုဒီနှစ်ချောင်းကိုပြန်ရေးလိုက်မယ်နော် 14.1100 တဲ့ကနေ 6.4175နှုတ်တဲ့အခါမှာ sorryအဲတညာရငောင်းတော့မနှုတ်နိုင်သူစီရချီသူကမကြီးနိုင်တော့သူစီရချီရောတက3ညဖြစ်သူက10ဖြစ်10ကသူညာတစ်ခုပြီးတော့9ဒီ3ညာ10 10ရဲ့ငောင်းတော့9 9ရဲ့9နှုတ်နဲ့ဒီ3ညာရဲ့တက်ကိုမနှုတ်နိုင်တော့ဒီတက်စီရချီတက3ညဖြစ်3ညာ10 10ရဲ့တက်ကိုနှုတ်တော့9ဒီ3ညာရဲ့4ကိုမနှုတ်နိုင်တော့4စီရချီ4က3ဖြစ်3ညာ10 10ရဲ့4ကိုနှုတ်6 3နဲ့6ကိုမနှုတ်နိုင်တော့တစ်စီရချီတက်က3ညဖြစ်3က73ဖြစ်73နဲ့6ကိုနှုတ်တော့ခွန်ဓတမဓတမအဲ့လိုနီးနဲ့လဲတွက်လို့ရရယ်ကိုအားတန်တဲ့နီးနဲ့တွက်လို့ရရယ်เนาะဒီချေကဒီချေစိတ်တန်တဲ့နီးနဲ့တွက်ပြတာဟုတ်ပြီဒါဆိုရင် तू ကဘာလို့ခိုင်းတာလဲရှားလာတဲ့အဖြေကိုနောက်ဆုံးခွင်းဟိုကူခွင်းတခွင်းလုံးကိုရှင်းလိုက်ပြီခွင်းတခွင်းလုံးကိုရှင်းပြီးလို့ရလာတဲ့အဖြေကိုဆက်နဲ့နဲ့မြောက်ပေးရမယ်အဲ့တော့ရလာတဲ့အဖြေကဘယ်လောက်လဲ 7.6925 အဲ့ဒါကိုဗာနဲ့မြောက်12နဲ့မြောက်အဲ့ဒီအတွက်ကြောင့်မလို့အလီရဖို့လိုတယ်လို့ပြောတာနော်ကြည့်ထားစမ်းမြောက်မယ်12အလီရရနော်12 5လီ60 3ညာရေ6မှတ်12နဲ့လီ24 6နဲ့ပေါင်းတော့30 3ညာရေ sorry 30 3ညာရေ3မှတ်29လီ108 108ကို3နဲ့ပေါင်းတော့117အဲ့တော့တေးရေ17မှ26လီ82အဲ့တော့ဒီ17နဲ့ပေါင်းတော့83 3ရေ10မှ29လီ84 84နဲ့10နဲ့ပေါင်းတော့92ဒသမသူ့ရဲ့တက်တက်မှာပဲရေးမယ်92နဲ့မလူနေရဲ့ခါလေးဖြည့်ဆွဲလိုက်ပါတော့92နဲ့အဲ့တော့ဒီမှာကြည့်မယ်ကိန်းလေးတွေကသူ့ဟာနဲ့သူတန်းနေရမယ်ဓတမကလည်းသူ့ဘက်သူတန်းနေရမယ်ဒီဓတမပုံစံတွေမှာနေရာချတာမလို့မရဘူးအဲ့ဒီတော့ teacher တို့က therefore answer 92.3100 ဟုတ်ပြီနော်အဲ့ဆိုလေ့ကျင့်ငန်းကြည့်ရအောင်ကြည့်ဒီမှာနံပါတ်4မှာလေ့ကျင့်ငန်း5ပုတ်ရှိတယ်ဒီချက်ဒီမှာခန်းငယ်နဲ့ခါကြီးနှစ်ပုတ်တွက်ပြမယ်ကဲနံပါတ်ကားငယ်ကိုတွက်တဲ့အခါမှာဒီချေရိုးကဂွင်းလေးနှစ်ဂွင်းကိုအရင်ရှင်းမယ်ပထမတွေ့ရဂွင်းကိုအရင်ရှင်းမယ်13.အဲ့လိုကိန်းနေရင်နည်းနည်းချဲရင်နော် 1.04အဲ့ဒါပြီးတော့သူက 3.7 နဲ့မြောက်ခိုင်းတယ်ဒီမှာ 3.7အရင်တော့ဒီကျေရွာဒီလိုကိန်းဆိုဒီအနောက်ကပ်ရေးတယ်ဒါမဲ့သူကဓတမတွေရှိရဲ့အတွက်ကြောင့်မို့လို့ဓတမနဲ့ရှင်းရမယ်နော်ဓတမနှစ်ခုကိုတန်းနေအောင်ရှင်းရမယ်သူကလက္ခဏာညအဲ့ဒါဆိုရင်ကိန်းမြင်းလေးsorry မြင်းလေးဆွဲမယ်ကဲဒါဆိုမြောက်ကြည့်မယ်9428ရှင်းရေးနှစ်မှ9 3 3အဲ့တော့နှစ်9 8 9ဒီမှာဓတမဓတမပဲเนาะပြီးတော့93.27တေးရေးနှစ်မှာ9.89ပေါ့ကိုဒါကိုပေါ့ပြန်တွက်မယ်เนาะအဲ့တော့ဒီစစ်မှာဒီချက်ကတခုလိုပါတယ်ဗာလဲဆိုတော့ဒီနေရာမှာဓတမမဖြတ်ဘူးเนาะဒီအကုန်လုံးတွက်ပြီးအဖြေထုတ်ပြီးတော့မှာဓတမဖြတ်မယ်အဲ့တော့ဆက်တွက်မယ်34စက်နဲ့နေရတင်မ33ညာလီ3ညာ1ဟုတ်ပြီနော်ပြီးတော့3တက်လီ3 33လီ9 3တက်လီ3ဟုတ်ပြီဒါဆိုရင်3နဲ့လည်းမြောက်ပြီးသွားပြီ9နဲ့လည်းမြောက်ပြီးသွားပြီဒါတော့သိရနော်ပထမတစ်လုံးနဲ့မြောက်ရင်ရေးရဒုတိယတစ်လုံးနဲ့မြောက်ရင်နောက်ဆုံးတစ်နေရာချန်ခဲ့ရတယ်နော်ဒါကတော့ငငယ်ရဲ့အသိပညာပါကြည့်ဒါဆိုရင်မြောက်ထားတဲ့နှစ်ခုကိုဘာလုပ်မလဲပေါင်းမယ်နော်ပါမယ်ဒီနေရာမှာတတိထားပါเนาะအကုန်ဖြည့်ထုတ်တော့မှသတ္တမဖြတ်မယ်အဲ့တော့ဒီမှာပေါင်းလိုက်မယ်8ကဘာမှမရှိရော8 4
ရှေ့လေးဆက်ရှေ့ရှေ့ရေးတမလေးအဲ့တော့ဒီကျဲတော့ကဒီမှာကြည့်မယ်အပေါ်က၅ထဲဟာမှာစုစုပေါင်းဒသမနောက်မှာခဏမနှလုံးရှိလဲဆိုတော့၁၂၃လေးဒသမနောက်မှာခဏ၃လုံးဒီမှာ၃လုံးဆိုတော့စုစုပေါင်း၄လုံးရှိရဲအဲ့တော့နောက်ကနေ၁၂၃လေးလေးနေရာအထိဒသမဖြတ်ပြရအဲ့လိုဒသမဖြတ်မှာနော်ဒီမှာဖြတ်ဖို့ ပြန်ပြောမယ်ဒသမနောက်မှာ၁၂၃လေးလေးနေရာရှိတဲ့အတွက်ကြောင့်မို့လို့အဖြေရလာရင်ဒသမနောက်မှာတနေရာနှစ်နေရာသုံးနေရာလေးနေရာဖြတ်လိုက်မယ်အဲ့ဒီအတွက် 48.48 အဲ့ဒါဆိုရင်ဒီမှာတခွင်ဒီရှေ့တခွင်လေးကိုရှင်းပြီးသွားပြီအဲ့တော့ဒီနောက်ခွင်လေးကိုရှင်းမယ်နောက်ခွင်ကဘယ်လောက်လဲ 0.001 ပြီးတော့ 500 နဲ့ညှပ်ပါမယ် ဟုတ်ပြီဒါဆိုရင်ညောက်တော့ဒီမှာတုံညာနှလုံးပါတယ်အဲ့တုံညာလေးနှလုံးကိုအရင်ရေးလိုက်မယ်00 အဲတုံညာဘာနဲ့ညောက်ညောက်တုံညာပဲဟိုပြီးတော့ဒီ fighter ညောက်မယ် 5 တက်လီ5 5 တုံညာလီတုံညာပြီးတော့ဒီ5တုံညာညောက်5တုံညာလီတုံညာ5တုံညာလီတုံညာအဲဒီမြင်းလေးရောရှေ့ရှေ့လေးဆွဲပေါ့နော်ကဲဒါဆိုရင် เชโรก็ดัตตมะนอกมา3เนี่ย2เนี่ยไอ้เจ้าดัตตมะนอกมา10เนี่ย3ဒီနားလေးမှာဖြတ်လိုက်မယ်သူကဒီအောက်ကဂိမ်းမှာဒัตตมะမပါဘူးเนาะဒัตตมะနောက်မှာပါမပါဘူးဆိုတော့ဒီအားကြတော့ဒัตตมะနောက်မှာ3เนี่ยဒီအောက်မှာဒัตตมะနောက်မှာ10เนี่ยဆိုတော့စုစုပေါင်း4เนี่ยဖြတ်ပေးရအဲ့တော့ဒီမှာဘယ်လောက်ရလဲဆိုရင် 0.50 ပေါင်းတော့ ဒီမှာ 48.484H ကို 0.5 နဲ့ပေါင်းမယ် 0.5 00 ဟုတ်တယ်မလား 0.500 အဲ့တော့ဒီဘာမှမပိုင်းဟုတ်ပြီကဲဒါဆိုရင်ဒီချေကိုပေါင်းကြည့်သူကပေါင်းခိုင်းရတာဆိုတော့လက္ခဏာအပေါင်းအဲ့တော့ပေါင်းလိုက်တော့ H4H ဒီနဲ့ငါးနဲ့ပေါင်းတော့ 9.2 H4 အဲ့တော့ဒီဇေရိုကအဖြေဘယ်လောက်ရလဲဆိုရင် 48.9848 ဟုတ်ပြီနော်အဲဒါဆိုရင်ဒီပုတ်ကပထမခွင်းလေးရှင်းတယ်ဒုတိယခွင်းကိုရှင်းတယ်ပြီးတဲ့အခါမှာရှားတဲ့အဖြေနှစ်ခုကိုပေါင်းတယ်တွက်နေကြပုတ်စားအတိုင်းပဲတတိထားမှာဂိမ်းမျိုးမြောက်တဲ့အခါကျရင်နောက်ဆုံးအဖြေထွက်တော့မှာပေါင်းပြီးတော့ဒသမဖြတ်မယ်ပြီးတော့ဒသမတွေညီနေရမယ်နော်ဒသမလေးရညီနေရမယ်ဒီမှာဟုတ်ပဲဟုတ်ပါအဲဆိုရင်နောက်တစ်ပုတ်ကနမဂါကြီး 8.4�││ 3 װ      9 װ      7 װ      7 װ      7 ====││ 3 װ      7 ====││ 3 ====││ 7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  °││ 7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  °││
Now like the lay. Go swecha connect connali le connali dima. Lisa go. I do zero. I do di if you have lay 12.337. Di patama kwen ho shen like that. 12.337. Get us when di not a kwen ho shen. How be dia jime dia ja ro now tu a asa asa ma tu sa me kain ya datama ine phin ni ai tu datama ne phin yin di chero ga di lu myo sa lo myaw di a phin ya kain ya datama ne phin ni sa lo myaw ya kain na ma mlo bo no ai tu cha mu lu di chero ga di kain o datama phyaw ko ja ro chi lai me 0.0714 အစားဆိုတာအပိုင်းမြင့်နဲ့အတူတူပဲလို့ပြောထားတယ်အဲ့တော့အပိုင်းမြင့်နေချင်းပဲပြီးတော့ 0.17 ပုံစံပြင်လိုက်တယ်ပုံစံပြင်ပြီးတော့ဒီကျဲတို့ကသူ့ကိုဓသမပြောက်ချင်တယ်ဓသမပြောက်ချင်ညောက်ပြရမယ်နော်ဘာနဲ့ညောက်မလဲဓသမအနောက်မှာ100ဆိုရင်100နဲ့ညောက်မယ်ဓသမနောက်မှာ200ဆိုရင်100နဲ့ညောက်မယ်အဲ့ဒီအတွက်ကြောင့်မလို့ 0.17 ကိုဓသမပြောက်အောင်ဒသမနောက်မှာ200မို့လို့100နဲ့မြောက်လိုက်တယ်။အဲ့လိုပဲအောက်ကိုပိုင်းကျစ်ကို100နဲ့မြောက်ရပိုင်းဝက်ကိုလည်းမလုပ်ရမလဲ100နဲ့မြောက်ပေးရမယ်။အဲ့တော့ 0.0714 ကိုဘာနဲ့မြောက်လိုက်မလဲ100နဲ့မြောက်လိုက်မယ်။ဟုတ်ပြီနော်။အဲ့တော့100နဲ့မြောက်လိုက်တဲ့အခါမှာဆိုရင်နော်တုံညာနှလုံးဆိုတော့ဒသမ200ဟုတ်ပြီနော်ခုနပတ်တရားနဲ့စားတော့ကကြတော့ဒသတုံညာနှလုံးပါတဲ့အတွက်ဒသမ200ရှေ့တိုးတယ်အခုကတရားနဲ့မြောက်တာနော်မြောက်တာဖြစ်တဲ့အတွက်ကြောင့်မလို့ဒသမတွေကိုနောက်ဆုံးပဲခုနပုံစံလေးကိုပြန်ကြည့်မယ်ဒီမှာခုနပုံစံနေတော့ကကြတော့4လုံးနဲ့စားလို့အရှိကိုရွှေ့တာဒသမကိုစားလို့အရှိကိုတိုးတာဒီကျဲတို့ကဒီတစ်ခါကျတော့မြောက်တာဖြစ်တဲ့အတွက်ဒသမကိုနောက်ဆုံးပါအဲ့တော့ဒသမကိုအနောက်ကိုဆုတ်တော့ဒီမှာတုံညာနှလုံးဆိုတော့ဒသမကို200ဆုတ်လိုက်တယ်။အဲ့တော့အောက်မှာဘာပဲကျန်တော့လဲ something ဆက်ခွန်ပဲကျန်မယ်။ဒီပုံမှာလဲတုံညာနှလုံးနဲ့မြောက်တဲ့အတွက်ဒသမကို200အနောက်ကိုဆုတ်တော့ဒသမက9.1ချားတဲ့ကိုရောက်သွားတယ်။အဲ့တော့ 7.14 ဖြစ်သွားတယ်ဒီကျဲတို့ဒီရှေ့ရတုံညာတွေကိုထည့်ပြီးတော့မရေးတော့ဘူးเนาะဒသမကိုနောက်မှ200ဆုတ်လိုက်တော့7နဲ့1နဲ့ချားတဲ့ကိုဒသမရောက်သွားတယ်။အဲ့တော့အခုရောက်တော့မှစားလို့ပါဖြစ်သွားပြီလေရသွားပြီဘာဖြစ်လို့လဲဆိုတော့ဒီမှာအောက်ကကိန်းလေးဖြစ်သွားပြီဟုတ်လားအဲ့ရောက်မှာစားမယ်เนาะဒါဆိုရင်ဒီထဲကိုကိန်းလေးထည့်လိုက်မယ် 7.14 ကို something နဲ့စားမယ်ကဲဒါဆိုရင်တစ်လုံးဝင်မယ်စက်ခွန်3ညလီ3ညတောက်လိုက်တော့ဘလောက်ကျန်လဲ9ဒသမကိုသူတက်တက်မှာပဲထားမယ်ပြီးတော့ဒီတစ်ကလေးကိုဆွဲချမယ်အဲ့တော့စက်ခွန်4လီ4 4 28 8 4 4 4 ဆိုတော့68စက်ခွန်4လီ68နှုတ်လိုက်တော့3 8 8မနှုတ်လို့နဲ့လား3 8 2ခွန်ဆိုတော့သူက3ညအဲ့တော့ဒီကျဲတို့ကဒီမှာတစ်လုံးပဲချက်နဲ့4ကိုဆွဲချမယ်စက်ခွန်2လီ34နောက်လိုက်တော့0ကဲဒါဆိုရင်အဖြစ်ဘလောက်ရသွားပြီလဲ 0.42 သူကတော့တဆင့်ပေါ်သွားတယ်ဘာလဲဆိုတော့ဒီမှတ်ထားမယ်အစားရဲ့အနောက်မှာဒီလိုဓသမကိန်းဖြစ်ရင်ကိန်းဖြစ်ဖြစ်အောင်ရင်လုပ်ပေးရမယ်ကိန်းဖြစ်ဖြစ်ချင်းဓသမနောက်မှာနှလုံးဆိုရင်100နဲ့မြောက်မယ်နော်3လုံးဆိုရင်1000 4လုံးဆိုရင်1000ပေါ့နော်ညောက်ပြီးတော့ကိန်းဖြစ်ဖြစ်အောင်လုပ်ပြီးတော့မှစားမယ်ကဲဒါဆိုရင်အဖြစ်တစ်ခုလုံးရသွားပြီ 12.337 နဲ့ 0.42 အဲ့ဒါလေးကိုပေါင်းမယ်အဆုံးစစ်မှာအဲ့ဒါကိုကိုဘတာကိုပေါင်းကြည့်လိုက်ပါเนาะပေါင်းတဲ့အခါမှာဒသမလေးကိုတန်းနေအောင်ထားမယ်ဒီထဲကဒီအစင်လေးကိုပြပြချင်လို့ဒီပုံကိုပြပြရအောင်เนาะအဲ့တော့ဒီချေရိုးဒီချိန်မှာဒီချိန်လေးကတော့ဒီတင်ငန်းစာလေးကတော့ဒီလောက်ပါပဲเนาะ